အားလုံးမင်္ဂလာပါကျွန်တော်နာမည်ကိုအောင်ထက်ကပါကျွန်တော် relationship coaching နဲ့ training နေလုပ်ဖြစ်ပါတယ်အဲ့တော့မနေ့ကပဲကျွန်တော် single lagan နီးမှာကျွန်တော်မိတ်ဆွေကအရန်အရေးကြီးလို့ဆိုပြီးတော့ဖုန်းဆက်လာပါတယ်အဲ့တော့သူမေးတဲ့မေးခွန်းကဘာလဲဆိုတော့ love ဆိုတာဘာလဲတဲ့အဲ့တော့အချိန်လဲရမှာမဟုတ်တဲ့အတွက်လူတူရှင်းနဲ့ဖြေပေးပါဆိုတာ ਨੇ အဲ့တော့ကျွန်တော်ချက်ချင်းပဲပြန်ပြောလိုက်တာဒီပါလဲဆိုတော့ love ဆိုတာကျွန်တော် sharing တခုဖြစ်ပါတယ်တနည်းအားဖြင့်ကျွန်တော်မျှဝေခြင်းတခုဖြစ်ပါတယ်ဒီမှာတခုသိထားဖို့လိုအပ်တာဒီမိတ်ဆွေဒီမိတ်ဆွေမှာရှိတဲ့အရာတွေကိုပဲပြန်မျှဝေလို့ရပါတယ်အဲ့တော့မိတ်ဆွေဒါမိတ်ဆွေချစ်တဲ့လူတွေဆိုရင်မိတ်ဆွေကောင်းတာတွေမျှဝေမလားသို့မဟုတ်ဆိုးတာတွေမျှဝေမလားဒါဒီမိတ်ဆွေရဲ့ choice ဖြစ်ပါတယ်ဒီကြာတခုကတော့အဲ့အရာတွေဒီမိတ်ဆွေမှာရှိထားဖို့လိုအပ်ပါတယ်ဥပမာပြင်ကောင်းတာဆိုကျွန်တော်တို့ give site တက်တဲ့အကျင့်တွေမေတ္တာတရားတွေနောက်တစ်ခုကသူ့ပံ့ပိုးမှုလုပ်ပေးတာတွေနောက်တစ်ခုကနောက်ဆုံးငွေကြေးတွေပေါ့ဒါတွေကိုမှရှိမှသာလျှင်ပဲသူ့ကိုပြန်ပြီးတော့ပေးလို့ရမှာဖြစ်ပါတယ်မျှဝေလို့ရမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေအနေနဲ့ရော love ဆိုတဲ့အရာကိုဘလို့အတိတ်ပဲအတူလေးနဲ့ဖွင့်ဆိုမလဲကျွန်တော်သိချင်ပါတယ်ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာ comment လေးပေးစေလိုပါတယ်ပြီးတော့တကယ်အကျိုးရှိမယ်လို့ယုံကြည်မယ်ဆိုရင် sharing လုပ်ပေးစေလိုပါတယ်ကျေးဇူးတင်ပါတယ် thank you ပါ